ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ထဲမှာကျင်းပပြုလုပ်ရရှိတဲ့ကဏ္ဍပွဲများရဲ့မြင်ကွင်းပေါ်ဝင်များကိုဆုံးလင်းစွာတင်ဆက်ပေးနေတဲ့ရန်ကုန်မြင်ကွင်းကျယ်စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့လူသားတဦးချင်းစီမှာဆိုရင်တော့မတူညီထူးခြားအံ့ဩစရာကောင်းလာတဲ့ပင်ကိုရေးချင်းများတဲလန့်များများစွာတည်ရှိပါတယ်ဒါကြောင့်မို့ဒီလိုတဲလန့်များကိုဖော်ထုတ်ပေးဖို့အတွက်လည်းကျွန်တော်တဲလန့် show တွေသချင်းဆိုပြိုင်ပွဲတွေကိုလည်းကျင်းပပေးလည်ရှိပါတယ်ဒါကြောင့်ဒီနေ့မှာဆိုရင်တော့ Novotel Hotel ရန်ကုန် Mass မှာဦးစီးကျင်းပတယ် Novotel Hotel မှာဝန်ထမ်းညီကိုမောင်တမများပါဝင်ရှင်ပြိုင်သွားမယ်တဲလန့် show ကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ပြိုင်ပွဲမှာဆိုရင်တော့နိုင်ငံကျော်အမှုပညာရှင်နိုင်ငံကျော်အမှုပညာရှင်များမှလည်းပါဝင်ကူညီကဲဖြတ်ပေးသွားမှာဖြစ်ပြီးတော့ညဖို့တဲ့ဟိုတယ်မှာဝန်ထမ်းညီကိုမောင်တို့များမှလည်းမတူညီထူးခြားအောင်စရာကောင်းလာတဲ့တဲလန့်များနဲ့ပါဝင်ရှင်ပြန်သွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များအားလုံးကလည်းရင်ခုန်စွာနဲ့ဆက်လက်ပြီးတော့ရှုစားကြည့်ပါအောင်ခင်ဗျာညဖို့တဲ့တဲလန့် show ကိုတော့ညဖို့တဲ့ဟိုတယ်ရန်ကုန် Mass မှာဝန်ထမ်းညီကိုမောင်နှမများပါဝင်ရှင်ပြိုင်ခဲ့ပြီးနိုင်ငံကျော်အမှုပညာရှင်များဖြစ်ကြတဲ့သေးတန်ရှင်စီသူလွင်အကယ်ဒမီများရှင်မေသန်းတို့အကယ်ဒမီစုရှင်ရဲအောင်တို့ကပါဝင်ကူညီကဲဖြတ်ပေးခဲ့ပါတယ်။အခမ်းအနားစတင်ကြောင်းကြေညာပြီးရနာမှာတော့ Novotel Hotel ရန်ကုန် Mass မှာတာဝန်ရှိလူကြီးမင်းများကကားပြဖြိုပြခဲ့ပါတယ်။အဲဒီနောက်မှာတော့ပြိုင်ပွဲဝင်တဦးချင်းစီကတက်ကြွနဲ့တဲလန့်များဖြစ်ကြတဲ့ချင်းလုံးခတ်ချင်းတချင်းဆိုချင်းညနေပြချင်းပပူးထူချင်းလေးတရုပ်ပေါ်စားရှိတဲ့တန်လန့်များနဲ့ရှင်ပြန်ခဲ့ကြပါလေကဒီ Novotel ရန်ကုန် Mass ရဲ့ HR Manager ဖြစ်တာဖြစ်တဲ့အတွက်မချက်ကဝန်ထမ်းတွေရဲ့ပျော်ရွှင်မှုနဲ့ဝန်ထမ်းတွေရဲ့ဒီသူတို့ရဲ့ပင်ကိုစွမ်းရည်တွေကိုပေါ့နော်အဲ့လိုရှိနေတဲ့ပင်ကိုစွမ်းရည်တွေကိုထုတ်ဖော်ပြသချင်တာဖြစ်တဲ့အတွက်အဲ့အတွက်ကိုအမြဲတစေတကယ်တော့လာတိုင်းလာတိုင်းဟာဒီဟိုပွဲလေးတွေကိုလှုပ်လှုပ်ပေးနေပါဘောအဲ့အချိန်မှာမချက်ကဒီပွဲလေးကိုလှုပ်ဖို့စိတ်ကူးရလာပါဘောနော်အခုအပြင်မှာလည်းအခုဒီလိုမျိုးဒီ talent show တွေကိုလှုပ်နေတာဖြစ်တဲ့အတွက်ကိုရီဝန်တန်းကကြတော့အလုပ်ကိုအမြဲတမ်းသူကတောက်လျှောက်လှုပ်နေရတယ်ခုတည်းက24နာရီဖွင့်တာဆိုကလေးတာဒါကလည်းပြင်ပန်းကြတယ်ပြင်ပန်းတဲ့အချိန်မှာသူတို့အနေနဲ့လည်းဒီလိုဝါသနာတွေဗီဇတွေရှိတယ်ဒါပေမဲ့သူတို့မှာရှင်ပြိုင်အပြင်မှာပြင်ရှင်ပြိုင်ခွင့်သူတို့ကခွင့်ရင်းမရှိဘူးအဲ့ခါကျတော့ဒီ hotel မှာမချက်ကဒါဟိုဒီပွဲလေးကိုကျင်းပပေးချင်တာပေါ့နော်သူတို့တွေရဲ့ပင်ကိုစွမ်းရည်တွေကိုလည်းထုတ်ပေါ်ပေးချင်တယ်သူတို့တွေကိုမြေတောင်မြောက်ပေးချင်တဲ့အနေနဲ့ပေါ့နော်ဒီပွဲလေးကိုမချက်ကစီစဉ်ရခြင်းဖြစ်ပါတယ်အခုကမချက်တော့ဒီပါဝင်ရှင်ပြိုင်တော့အခု26ဖွဲ့ရှိရပေါ့နော်26ဖွဲ့စလုံးကမှချက်တော့ရှင်ပြိုင်ခွင့်ပေးခဲ့တာပါရောက်20 10ရောက်အဲ့လိုရွေးခဲ့တာမဟုတ်တခါတည်းပဲအားလုံးပါဝင်ခွင့်ပေးခဲ့ပါသူတို့အကုန်လုံးပျော်စေချင်တော့မှချက်တော့ဒီအခုပြိုင်ပွဲဝင်နေအကုန်လုံးကိုပထမစုဒုတိယစုတတ်တက်စုနဲ့နောက်ပြီးတော့ဒီပြိသက်ပြီးတဲ့စုပေါ့နော်အဲ့လိုမျိုး၄စုရှိတယ်ပထမစုကို10သိန်းပေါ့နော်ဒုတိယစုကို9သိန်းတတ်တက်စုကို9သိန်းဒီပြိသက်ကပြီးတဲ့စုကို3သိန်းပေါ့နော်အဲ့ဒါကိုမှချက်တို့ရဲ့ဒီ staff ရံပုံငွေရှိပါတယ်ဆိုအဲ့ထဲကနေမှချက်ကဒါကိုချိမြင့်မှာပေါ့နော်နောက်စောစောကလည်းမှချက်တို့ဒီ Novotel ဟိုရန်ကုန် Max ပိုင်ရှင်နောက်ပြီးတော့ဒီဥက္ကဋ္ဌဦးစောစောကလာပြီးတော့တက်ရောက်ပြီးတော့ချိရှုအားပေးသွားပါတယ်ဒါမှချက်ကဒါပထမဆုံးမှချက်ရဲ့ဒါခြေလမ်းပေါ့နော်ဆိုတော့ဒီအပေါ်မှာဒီအာသာချက်အားနှက်ချက်တွေကိုယူပြီးတော့ပေါ့နော်ဒါနောက်နှစ်မှာလည်းမချက်ကဒါဆက်လုပ်ဖို့စီစဉ်ထားပါတယ်ဒီထက်ထူးခြားကောင်းမွန်အောင်လည်းမချက်ပြင်ဆင်ပါပါအဲ့တော့အဲ့ဒါအပြင်ကိုလည်းဒါဟိုမချက်ရဲ့လူကြီး General Manager နဲ့ပေါ့နော် Mr. Philip နဲ့လည်းတိုင်ပင်ထားပါတယ်ဒီNovotel Yangon Max เนาะနောက်တစ်ဆင့်อ่ะဆိုလို့ရှင်ရန်ကုန်မြို့မှာရှိတဲ့ International Hotel ဆီရဲ့ Talent Show အနေနဲ့တော့မှာမချက်ကလုပ်ဖို့စိတ်ကူးထားပါတယ်နောက်တစ်နှစ်ကိုလည်းလုပ်အောင်မယ်ပြီးတော့အဲ့ဟာအပြင်ကိုလည်းဒီရန်ကုန် Hotel ဒီရန်ကုန်မှာရှိတဲ့ International Hotel ရဲ့ Talent Show ပေါ့เนาะဒါမချက်ကဥဆောင်ပြီးလုပ်ချင်တဲ့စိတ်ကိုမချက်စိတ်ထဲမှာရှိပါတယ်အဲ့ဒါတော့မချက်ကစီစဉ်ဖြစ်အောင်တော့လုပ်ပါပါပြိုင်ပွဲဝင်များရဲ့ရှင်ပြိုင်မှုများပြုလုပ်ပြီးရတဲ့နောက်မှာတော့နိုင်ငံကျော်အမှုပညာရှင်များဖြစ်ကြတဲ့အကယ်ဒမီစုရှင်ရဲအောင်နဲ့အကယ်ဒမီများရှင်မေသန်းသူတို့ကတည်သချင်းများနဲ့တည်ဆိုဖျော်ဖြေခဲ့ပါတယ်โอเคအခုလိုကျွန်တော်တို့ဗီဒီယိုတလန့် show ပါမှာเนาะဒီလိုမျိုးပါဝင်အကဲပြတ်ခွင့်ရတဲ့အတွက်လည်းအများကြီးဝန်တာပါတယ်ဒီမှာကျွန်တော်ရဲ့ဒီမှာမတ်ချစ်ကလည်းဒီမှာ HR manager သူလုပ်နေပါတယ်ဆိုတော့ဘာပြောကျွန်တော်ဒီပွဲလေးမှာဒီလိုမျိုးအကဲပြတ်ခွင့်ရတဲ့အတွက်ကျွန်တော်အများကြီးပဲဝန်တာမိပါတယ်အရန်ကောင်းတယ်ခင်ဗျာဟိုချီးလဲချီးကျူးပါတယ်နောက်တစ်ခုကတော့ဒီဒါဆိုလို့ရှိရင်ဒီကလေးတွေဒီနေ့ပြိုင်သွားတဲ့ Novotel Talent Show ပါเนาะဒါဆိုလို့ရှိရင်ဒီ hotel မှာ
လုံလုံနေကြတဲ့ဝန်ထမ်းကလေးတွေเนาะသူတို့ဒီအလုံလုံနေပြီမဲ့သူတို့စိတ်ထဲသူတို့ယင်ထဲမှာတခြား ability တစ်ခုရှိနေတယ်အဲ့ဒီ ability တစ်ခုကိုဒီလိုမျိုးဖော်ထုတ်ခွင့်ရတဲ့အတွက်သူတို့အတွက်လည်းအများကြီးကောင်းတယ်နောက်ပြီးတော့ကိုကိုရင်ကလည်းဒီပွဲကိုကြည့်နေရတာဒီပြေးသက်တယောက်လိုကြည့်ပြီးတော့ခံစားနေရတယ်တကယ်ကိုအရေးချင်းတစ်ခုစီတော်တယ်စိတ်ထဲမှာတခုတွေးမိတော့သူတို့တွေဒီကိုယ့်အကူဒီကိုယ့်ရဲ့ဘဝရွေးချယ်မှုနဲ့တနည်းအားမှာအလုပ်လုပ်နေရပြီမဲ့သူတို့ရဲ့ယင်နဲ့နှလုံးသားထဲမှာတကယ်ကိုတော်တဲ့ talent တွေတခုတွေခုစီရှိနေတာလဲဆိုတော့ခံစားမိတယ်အဲ့ဒီတွေ့လဲသူတို့ကဂုဏ်ယူပါဘူးကိုရအောင်ကမဆက်တော့တို့စဉ်စဉ်ဂုဏ်ကြီးတောင်းတာပါเนาะမဆက်ရဒီဝန်ထမ်းတွေကိုဟလာတို့မျိုးကြော်ဝဲရှင်ပဲလုပ်ပြီးတော့ဒါကောင်းတဲ့အစီအစဉ်လေးလေအဲ့တော့မဆက်ရလိုက်ဂုဏ်ကြီးတာပါเนาะသူတို့လည်းလေဘုရခမဲဟိုအလုတ်တဖက်နဲ့လေအခုလိုမျိုးဟာလာဟိုပွဲလေးမှာဟာလာသူတို့ပြိုင်ဝဲရတာဟာကြတော့သူတို့ရဲ့လှုပ်ချင်တဲ့ဟာလေးပေါ့နော်စိတ်လေးလေးဩဘာဘာနဲ့ပြေပြေရွှေရွှေလေးနဲ့အလိုမျိုးအစီအစဉ်လေးနဲ့အရန်ကောင်းတယ်ပြီးတော့သူတို့လည်းဟိုပျော်ရတာပေါ့နော်ပြီးတော့အမှုပညာလည်းပြောင်ပြောင်းတယ်အဆိုးပေါ့နော်သူတို့လည်းအဲဆိုးတို့လည်းပျော်ရတာပေါ့အရန်ကောင်းတဲ့အစီအစဉ်မှာပဲဟာလာလူတယောက်ဟာဟာလာဟိုလုပ်ငန်းခွင်မှာကြီးပဲမော့ကျက်ပြီးတော့နေနေရတာပေါ့နော်အခုလိုမျိုးတို့ပွဲလေးလိုရခါကြကိုယ့်ရဲ့လွတ်ချင်တဲ့ဟာလေးတွေထွက်ပေါက်လေးပေါ့နော်လူခွေရဟာကြတော့အရန်ကောင်းတဲ့အစီအစဉ်မှာမဆွတော့တာကြိုးဆိုတာပေါ့နော်ဖြောပြေးတင်ဆက်မှုများဖြင့်ဖြောပြေးပြီးရနောက်မှာတော့ပြိုင်ပွဲဝင်များတဲ့က Top 10 ရွေးချယ်မှုကိုပြုလုပ်ခဲ့ကြပါတယ်ဆက်လက်ပြီး Top 10 ရွေးချယ်မှုတွေကနောက်ထပ် Top 5 ရွေးချယ်မှုကိုလည်းဆက်လက်ပြုလုပ်ရွေးချယ်ခဲ့ပါတယ်တော့ဖိုက်ရွေးချယ်မှုပြီးတဲ့နောက်မှာတော့နိုင်ငံကျော်သေးတန်ရှင်စီတူလင်ကသေးသချင်းများနဲ့တီးဆိုဖျော်ဖြေခဲ့ပါတယ်အကိုတို့ဒီမှာပွဲလေးလုပ်ဖို့ရှိရပေါ့နော်အဲ့ဒါကိုဟိုကကိုရဲအောင်လေးကိုပြောပါတယ်အဲ့တော့ဒီပွဲမှာလုပ်ပြီးနိုင်မလားလို့သူလမ်းမေးပါတယ်ပြီးတော့ကိုကလည်းအားရရင်နဲ့တိုက်ဆိုင်နေရောနော်ဒီမှာလာပြီးတော့လုပ်ပြီးဖြစ်တာပါဟုတ်ကဲ့ဒီနေ့ကတော့အလုံးပေါင်းက26ရောက်ပြိုင်တာပေါ့နော်26ဖွဲ့ပေါ့ไอ้ตัวรู้เปลี่ยนเนี่ยแต่มาโกรอดอดิก็တော့ဟိုသူ့ရဲ့တက်မှတ်ထားတဲ့ဟိုအမှတ်ပေးစီမင်းရှိတယ်အမှတ်ပေးစီမင်းအတိုင်းကိုကိုတို့ဆုံးဖြတ်ခဲ့ပါတယ်ပြီးတော့နောက်တစ်ခါအားလုံးကတော့အရန် talent နေအရန်ကောင်းကြပါတယ်ကိုတို့ဒီရောက်လာပြီးတော့ထင်တော့မထင်တော့ဘူးပေါ့နော်ဟိုတော်တော်များများပေါ့တော်တော်များသုံးပုံနှစ်ပုံလောက်ကပြောစရာကိုမရှိဘူးတော်တော်လေးကောင်းကြတယ်အဲ့တော့တေချာလေးစစ်စစ်ပြီးတော့ရွေးချယ်ရတော့နော်ဒီသချင်းများနဲ့ဒီဆိုဖြောပြပြီးရတော့မှာတော့စုရရှိသူ၃ဦးတို့ကိုစုမြပြီးချင်ပြီးတော့ပါလေကျွန်တော်ကဒီနေ့ talent မှာဘလို့နဲ့ဝင်ပြန်သွားလဲဆိုတော့Jurass ဆိုတဲ့သချင်းတွေမှာပေါ့နော်အမျိုးသားတစ်လက်အမျိုးသမီးတစ်လက်နဲ့ဝင်ရောက်ပြီးလဲဆိုပြန်သွားတယ်ကျွန်တော်ကဒါငငယ်လေးတွေကဝါသနာပါတဲ့ဂီတပေါ့နော်ဟုတ်အားကြောင့်မလဲဝင်ပြန်ပြက်တာပါဟုတ်အဲဒီလေးချင်းမူကတော့အရင်တော့ပွဲတွေမှာလဲဒီလိုမျိုးတွေစုပ်ဘူးပါတယ်အဲဒါကတော့ practice လို့ဖြစ်နေတဲ့အခါကျတော့အရင်ကတော့ဟိုကိုတက်တော့အရင်ကတော့ limiting ရပါဘူးနည်းနည်းပါပါပဲဟုတ် fast runner app ရတဲ့အတွက်အတိုင်းမသိဝမ်းသာပါတယ်အများကြီးလဲမမှန်းထားဘူးဒါပေမဲ့မမှန်းထားရတဲ့ကဒီ fast runner app ကိုရတဲ့အတွက်အများကြီးကိုအတိုင်းမသိဝမ်းသာပါတယ်အဲကျွန်တော်ဒီရုပ်စာကဒီအမှုပညာဆိုတာယင်းနေရပေါ့ပွားလာမှလုံးလို့ရတဲ့အရာဝတ္ထုတစ်ခုလဲဖြစ်တယ်ကျွန်တော်ငယ်လေးကလှုပ်ချင်တဲ့အရာဝတ္ထုတစ်ခုဖြစ်တဲ့အကြောင်းမို့လို့ဒီလိုမျိုးကျွန်တော်မှာရှိတဲ့ talent နဲ့ဒီလိုမျိုး Novotel Hotel မှာရှင်ပြိုင်ပြီးတော့ပြသခွင့်ရတဲ့အတွက် fast runner app ရတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်သူများချင်းမြင်ပြီးတဲ့နောက်မှာတော့ Novotel Hotel Yangon Mass မှာ General Manager ကအကဲဖြတ်ချိုင်များကိုဂုံပြူပန်းစီများပေးရပြီးအမှတ်ကျရချက်ပုံများရကူကအခမ်းအနားကိုအောင်မြင်စွာနဲ့အဆုံးသတ်ခဲ့ကြပါတယ်ပရိသတ်များခင်ဗျာ Novotel Talent Show မှာပါဝင်ပြသသွားတဲ့ပြိုင်ပွဲဝင်များရဲ့ talent များဆိုရင်တော့အရန်ကိုအံ့ဩစရာကောင်းလာပြီးလေးစားစရာလည်းကောင်းလာပါတယ်ခင်ဗျာဒါကြောင့်ဒီနေ့ Yangon မြင်ကွင်းကျယ်စီစဉ်ကနေရကူတင်ဆက်ပေးခဲ့တဲ့ Novotel Talent Show ရဲ့မြင်ကွင်းများကိုလည်းပရိသတ်များကပြပြဝဝမြင်တွေ့လိုက်ရလို့ကျေနပ်လိမ့်မယ်လို့မျှော်လင့်ပါရခင်ဗျာကြည့်ရှုအားပေးကြတဲ့ပရိသတ်များကိုလည်းကျေးဇူးထူးပဲတင်ရှိပါရခင်ဗျာ